နိုင်ငံတော်အစိုးရရဲ့ဆောင်ရွက်ချက်တွေနဲ့ပတ်သက်ပြီးမြစည်းမမီဒီယာကတင်ဆက်နေတဲ့နေ့စဉ်သတင်းတွေကို SMS ကနေဖတ်ရှုနိုင်ပါပြီ။ Telino Sync အသုံးပြုသူတွေအတွက်6611ကို Genius On လို့ပေးပို့ရယူလိုက်ပါ။မင်္ဂလာပါခင်ဗျာမြစည်းမ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကလေးစာဝေးကဘာသာပြန်အမားတွေကိုဒေါအောင်ဆန်းစုကြည်ကတွေ့ရှိသွားပါတယ်။ရန်ကုန်မှာ24 YBS မော်တော်ယာဉ်လိုင်းဝင်ဆောင်မှုကိုစတင်နေပြီဖြစ်ပါတယ်။စတဲ့သတင်းတွေပါဝင်နောက်ဆုံးရပြည်တွင်းသတင်းအားကစားသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။ကလေးစာပေနဲ့ပတ်သက်တဲ့စာအုပ်တုံးမှာဘာသာပြန်ထားတဲ့စာတွေမာယူနေတဲ့ပေါ်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကထောက်ပြပြောဆိုလိုက်ပါတယ်ခင်ဗျာ။မင်းမင်းကပြည်စုံကိုတင်ဆက်သွားမှာပါကလေးစာပေနဲ့ပတ်သက်တဲ့စာအုပ်တအုပ်မှာဘာသာပြန်ထားတဲ့စာတွေမာယွင်းနေတဲ့အပေါ်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကထောက်ပြပြောဆိုလိုက်ပါတယ်မြပြည်တော် MICC2 မှာဒီဇင်ဘာလ20ရက်နေ့ကကျင်းပတဲ့စာတက်သူတိုင်းစာဖတ်ရေးလှုပ်ရှားမှုအခမ်းအနားမှာပြသထားတဲ့ပြကန်တွေကိုအခမ်းအနားမိန့်ခွန်းပြောပြီးမှဒေါက်ဆန်းစုကြည်ကလည်းလည်းကြည့်ရှုခဲ့ပါတယ်ချေကံပညာဦးစီးဌာနကကလေးမိတ်ဆွေစာကြည့်လိုက်ပြကန်အရောက်မှာတော့ចောင်းသားငယ်ကလေးတွေဖတ်နေတဲ့စာအုပ်ကိုလမ်းကြည့်ရမှာဘာသာပြန်အမားတွေကိုတောင်ဆန်းစုကြည်ကတွေ့ရှိသွားတာပါသူကြည့်ခဲ့တဲ့စာမျက်နှာနှစ်ခုစလုံးမှာဘာသာပြန်ထားတာတွေကမားနေတာကိုတွေ့သွားပြီးတောင်ဆန်းစုကြည်ကတာဝန်ရှိသူတွေကိုအခုလိုပြောပါတယ်ဘာသာပြန်အမားတွေကိုတောင်ဆန်းစုကြည်တွေ့ရှိသွားတဲ့အပေါ်ပြန်ကြားရေးဝန်ကြီးဒေါက်တာဖေမြင့်ကလည်းဒီပေါ်မှာဂရုစိုက်ဖို့အခုလိုပြောပါတယ်အဲ့တော့ကျွန်တော်တို့ကတော့အဲ့ဒါလေးတွေကိုကျွန်တော်တို့ဘက်ကတော့ဒါကိုပို့ပြီးတော့အစင်အောင်မှန်ကန်ကျွန်တော်တို့ဆောင်ရွက်ပေးဖို့ဒီလိုလေးပဲလို့ကျွန်တော်ထင်ပါတယ်အခြေခံပညာဦးစီးဌာနညွန်ကြားရေးမှူးချုပ်ဦးကိုလေးဝင်းကတော့ဒီစာအုပ်ဟာပညာရေးဝန်ကြီးဌာနကထုတ်ဝေထားတာမဟုတ်ပဲပြန်ပါဆိုင်ဆရာရဲ့ဘာသာပြန်အမားသာဖြစ်တယ်လို့ဆိုပါတယ်အဲ့ဒါကအခုဒီစာအုပ်တွေကဒီစာကြည့်တိုင်းမှာသူကတနည်းအားဖြင့်ပြောမယ်ဆိုရင်တော့ဒီစာကြည့်တိုင်းမှာသူဖြည့်ထားတဲ့စာအုပ်ကလေးတွေရှိတယ်တချို့ကလေးစာပေတွေပေါ့ကလေးစာပေတွေကိုရေးတဲ့အခါမှာတချို့စာရေးဆရာတွေကလေသူကနိုင်ငံခြားဘာသာကနေပြီးတော့ပုံမြင်တွေကနေမြန်မာပုံမြင်တွေကိုမြန်မာလိုနိုင်ငံခြားဟိုဘာလိုပေါ့နော်အင်္ဂလိပ်လိုတစ်ခုဘာသာပြန်ပြီးတော့ဒီမှာရေးမှာပေါ့ရေးတဲ့အခါတကယ်မကျွညင်တဲ့တချို့ကမမစာကျွညင်ပေမဲ့အင်္ဂလိပ်စာကျွညင်မှာကျွညင်ပေါ့တချို့ကဘိုင်လင်ဂွယ်ရေးထားတာအင်္ဂလိပ်လိုပုံမှန်လိုပေါ့အဲ့တော့ဒါကြောင့်တချို့ဟာတွေကဘာသာပြန်တာတွေလွဲနေတာတွေရှိကောင်းရှိနိုင်တယ်အခမ်းအနားမိန့်ခွန်းမှာတော့ဒေါက်ဆန်းစုကြည်ကလူငယ်တွေစာဖတ်ကြဖို့နဲ့စာအုပ်စာပေချစ်မြတ်နိုးပြီးစာဖတ်ဝါသနာရှင်သန်စေဖို့ကိုဝိုင်းဝန်းကြိုးပမ်းကြဖို့အဓိကတိုက်တွန်းခဲ့ပါတယ်ခင်ဗျာကျွန်တော်မင်းမင်းမှနေပြည်တော်ကနေသတင်းပေးပို့ထားတာပါရန်ကုန်မြို့တွင်ညဘက်သွာလာနေကြတဲ့ခီးတွေတွေအတွက်ဒီဇင်ဘာလ19ရက်နေ့ညကစပြီးတော့ YBS ရင်လိုင်း၄လိုင်းနဲ့ညလုံးပေါ့စတင်ပြေးဆွဲပေးနေပါပြီခင်ဗျာဒီအကြောင်းအရာပြေဆုံးကတော့ရဲနိုင်ကဆက်လက်ပြောပြသွားမှာပါရန်ကုန်မြို့တွင်ညဘက်သွာလာနေကြတဲ့ခီးတွေအဆင်ပြေစေဖို့အတွက်ဒီဇင်ဘာလ19ရက်နေ့ညကစပြီး YBS ရင်လိုင်း၄လိုင်းနဲ့ညလုံးပေါ့စတင်ပြေးဆွဲပေးနေပါပြီOmni Focus Company ကနေရင်လိုင်းအမှတ် YBS 20, YBS 83, YBS 68, YBS 69တို့နဲ့24နာရီဝန်ဆောင်မှုအဖြစ်စတင်ပြေးဆွဲပေးနေတာဖြစ်ပါတယ်။ဒီနေ့ညနေစပြီးတော့24နာရီကျွန်တော်တို့ပြေးဆွဲမှုစတင်ပါမယ်။အဲမှာရင်လိုင်းတစ်လိုင်းချင်းစီကိုကျွန်တော်တို့ပြင်စီရေကျွန်တော်အချိန်ပုံမူတည်ပြီးတော့မှ5စီးနဲ့6စီးကျောက်ကျွန်တော်တို့တော့ပါမယ်။စုစုပေါင်းတော့ကျွန်တော်တို့အလုံးပေါင်း19စီး20ဘုံကျွန်တော်ရှင်းပါမယ်။24နာရီဝင်ဆောင်မှုဖြစ်ပြေးဆွဲမှာဖြစ်တဲ့အတွက်ညပိုင်းရင်မောင်းနဲ့နေ့ပိုင်းရင်မောင်းနှစ်ယောက်ထားရှိမှာဖြစ်ပါတယ်။ညလုံးပေါက်ပြေးဆွဲတဲ့အခါခီးတဲတွေနှုတ်ရှုံမှုအတွက်ကိုလည်းနှုတ်ရှုံရင်ဝန်ထမ်းတူရှိနေမှာဖြစ်ပါတယ်။အခုလို YBS ရင်လိုင်းလေးလိုင်းကိုညပိုင်းပြေးဆွဲမှာနဲ့ပတ်သက်ပြီး Omni Focus Company ကဖွင့်ပွဲအခမ်းအနားကိုဒီဇင်ဘာလ19ရက်နေ့ညနေ9နာရီမှာရန်ကုန်မြို့လှိုင်တာယာမြို့နယ်သကုံအရာဝေးပြေးကုန်ကားကြီးဝဲမှာရှိတဲ့ Omni Focus YBS ရုံးမှာကျင်းပပြုလုပ်ခဲ့ပါတယ်။ Omni Focus Company ကနေရန်ကုန်မြို့တွင်းမှာရင်လိုင်း6လိုင်းရင်းအစည်းရေ300နီးပါးအသုံးပြုပြီးပြေးဆွဲပေးနေတာဖြစ်ပါတယ်။ကျွန်တော်တည်ထောင်ရဲနိုင်ပါ
ရန်ကုန်မြို့ပြအမွေနှစ်ထိန်းသိမ်းစောက်ရှောက်ရေးဖွဲ့ YHT ကမြို့တော်စီမင်း Royal Philips Corporation နဲ့ပူးပေါင်းပြီးတော့ရန်ကုန်မြို့ရှိဘောအောင်ကျော်လမ်းနဲ့အာထာကတဲ့ပဇွန်တော်တို့မှအပြရောင်ကပီးပြားတွေကိုတက်ဆင်ပေးခဲ့ပါတယ်ခင်ဗျာ။ဒီသတင်းကြောင့်ပြည်စုံကတော့စိုးတော်ကဆက်လက်ပြောပြပါလိမ့်မယ်။ရန်ကုန်မြို့ပြအမွေနှစ်ထိန်းသိမ်းစောက်ရှောက်ရေးဖွဲ့ကနေပြီးရန်ကုန်မြို့တော်စီမင်း Royal Philips Corporation နဲ့ပူးပေါင်းပြီးရန်ကုန်မြို့မှာရှိတဲ့ဘောအောင်ကျော်လမ်းနဲ့အာထာကတဲ့ပဇွန်တော်တို့မှအပြရောင်ကပီးပြားတွေကိုတက်ဆင်ခဲ့ပါတယ်။ပြည်သူကလည်းအရာရေးပါတယ်တမိုင်းဝင်အဆောက်အုံတွေကိုကာကွယ်ဖို့နဲ့ရခိုင်မျိုးတမိုင်းကိုထိန်းသိမ်းဆောက်ရှောက်နိုင်ဖို့အဲ့ဒီအပြရောင်ကမီးပြားတွေကိုတက်ဆင်ရတာဖြစ်ပြီးဒီဇင်ဘာ20ရက်နေ့ထိဆိုရင်26ခုမြောက်ထိတက်ဆင်ပြီးစီခဲ့တာလည်းဖြစ်ပါတယ်ဘူအောင်ကျော်ကြဆုံးခဲ့တဲ့လမ်းမကြီးဖြစ်ပါတယ်ဒီအတွက်ဒီလမ်းမကြီးကိုလွတ်လပ်ရရပြီးတဲ့အချိန်မှာဘူအောင်ကျော်လမ်းဖြစ်နေကြောင်းလဲသတ်မှတ်ခဲ့တာဖြစ်ပါတယ်ဒီတမိုင်းကိုကျွန်တော်တို့ထိန်းသိမ်းထားနိုင်ဖို့လည်းဒီတမိုင်းကြောင်းကိုနောင်မျိုးဆက်တွေသိရှိနိုင်ဖို့အတွက်ဒီနေ့အပြာရောင်ပိတ်ပြားကိုတက်တာဖြစ်ပါတယ်တတိယအကြောင်းသားတပိတ်လို့တင်စားခေါ်ကြတဲ့ရေးတော်ပုံဖြစ်ပေါ်ခဲ့တဲ့1938ခုနှစ်ဒီဇင်ဘာ20ရက်နေ့မှာကျောင်းသားတွေကအသွင်ဝင်ရုံပေါက်တွေကိုပိတ်ပြီးတော့ဆန္ဒပြခဲ့ကြပါတယ်ဒါကြောင့်ပလိတ်တွေကဒုံးနဲ့ရက်ခဲရမှာကိုအောင်ကျော်အပါအဝင်ကျောင်းသားတွေဒဏ်ရာရရှိခဲ့ပြီးတော့1938ခုနှစ်ဒီဇင်ဘာ22ရက်နေ့မှာရခိုင်တက္ကသိုလ်ဆေးရုံမှာကွယ်လွန်ခဲ့တာပါဘူအောင်ကျော်လမ်းဟာ25ခုမြောက်ကမီးပြားတက်ဆင်ခဲ့တာဖြစ်ပြီးတော့26ခုမြောက်ကမီးပြားကိုတော့အဲ့ဒီနေ့မှာပဲအထက်ကတည်းကပဇွန်တော်မှာတွားရောက်တက်ဆင်ခဲ့ပါသေးတယ်အထက်ကတည်းကပဇွန်တော်ကတော့ကျွန်တော်နှစ်တရာကြီးအဆောင်တစ်ခုလည်းဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဒီသမိုင်းဝင်မွေနေ့ဆောင်လက်ရည်လေးလည်းကျန်သေးတယ်ပေါ့နော်2018ထဲမှာပါအောင်ပေါ့နော်ကျွန်တော်နှစ်တရာကြီးနေ့လည်းကြိုက်ရတယ်ကျွန်တော်တို့ပြန်ကမီးပြားကတ်ခဲ့တာဖြစ်ပါတယ်ဒီကနေ့2018ခုနှစ်ကတော့ဘူအောင်ကျော်ကွယ်လွန်ခဲ့တဲ့နှစ်80ပြည့်နှစ်ဖြစ်တယ်လို့အထက်ကတည်းကပဇွန်တော်တည်ထောင်ခဲ့တဲ့နှစ်100ပြည့်နှစ်လည်းဖြစ်နေပါတယ်။ရှောင်းကုံမြို့ရဲ့တမိုင်းကိုအထီးရောက်ဆုံးတဲ့အသင်းသားမြင်သာစုပေါ်ပြနိုင်မဲ့နီလန်းဒီကလေးကတခုကတော့အပြရောင်ကမီးပြားတွေကိုတက်ဆင်တာဟာနီလန်းတစ်ခုဖြစ်တယ်လို့ကမီးပြားတက်ဆင်တဲ့သူတွေကဆိုပါတယ်။ရှောင်းကုံမြို့ရဲ့ပရမအုပ်ဆုံးအပြရောင်ကမီးပြားကို2014ခုနှစ်ဩဂတ်လ9ရက်နေ့မှာရှောင်းကုံမြို့ရဲ့တမိုင်းဝင်အဆောက်အုံတစ်ခုဖြစ်တဲ့မြို့တော်ခမ်းမမှာတက်ဆင်ခဲ့တာဖြစ်ပါတယ်။ကျွန်တော်တရင်တော့စိုးသူအောင်ပါကိုမျိုးနဲ့ကိုဒေတာဖွံ့ဖြိုးတိုးတက်ဖို့အတွက်စီပင်သာရေးဌာနနဲ့အတူပြည်သူတွေအဖွဲ့အစည်းပေါင်းစုံပူးပေါင်းဆောင်ရွက်ကြဖို့စကိုင်းတိုင်းဒေသကြီးစီပင်သာရေးဝန်ကြီးဦးမြင့်ကြီးကနေတိုက်တွန်းပြောကြားလိုက်ပါတယ်ခင်ဗျာဘုံနိုင်မျိုးကဆက်လက်ပြောပြပါလိမ့်မယ်ကိုမျိုးနဲ့ကိုဒေတာဖွံ့ဖြိုးတိုးတက်ဖို့အတွက်စီပင်သာရေးဌာနနဲ့အတူပြည်သူများအဖွဲ့အစည်းပေါင်းစုံပူးပေါင်းဆောင်ရွက်ကြဖို့စကိုင်းတိုင်းဒေသကြီးစီပင်သာရေးဝန်ကြီးဦးမြင့်ကြီးကတိုက်တွန်းပြောကြားလိုက်ပါတယ်မြေပြဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းတွေဆောင်ရွက်တဲ့အခါစီပင်ဌာနနဲ့အဖွဲ့အစည်းပေါင်းစုံပူးပေါင်းဆောင်ရွက်မှတာစကိုင်းတိုင်းဒေသကြီးတွင်းကမြို့ရွာတွေတပြိုင်တည်းတိုးတက်နိုင်မယ်လို့စီပင်ဝန်ကြီးကဆိုပါတယ်။မိမိရဲ့ရပ်ကွက်တွေမှာလိုအပ်တာတွေကိုပြည်သူလူတော်ကိုယ်စားလှယ်ရှိတဲ့တိုင်းဒေသကြီးလူတော်ကိုယ်စားလှယ်ရှိတဲ့မြို့သားလူတော်ကိုယ်စားလှယ်ကိုယ်စားလှယ်တွေနဲ့အတူစီပင်ကော်မတီတွေနဲ့ရပ်ကွက်အုပ်ချုပ်ရေးမှုနဲ့ညှိနှိုင်းဆောင်ရွက်သွားမယ်ဆိုရင်ရပ်ကွက်တိုင်းရဲ့လိုအပ်ချက်တွေကနည်းနည်းများ။နောက်နည်းနည်းများအောင်မြင်လာမှာဖြစ်ယခုလက်ရှိအများပြည်သူပန်းဖြစ်နေရအစိမ့်မြင့်နေတဲ့လုပ်ငန်းတွေကိုတိုင်းတွင်းကထင်ကရမြို့ကြီးလေးမြို့ဖြစ်တဲ့စကိုင်းမုံရွာကလေးရှိဖို့စတဲ့မြို့ကြီးတွေမှာပြုလုပ်နေပါတယ်စီမံဌာနရဲ့ဘတ်ဂျက်တွေရေးဆွဲတဲ့လုပ်ငန်းတွေမှာဘို့ချုပ်ကင်မှုမရှိပဲပုံလေးမြင်တာဖို့ပြည်သူတွေပူးပေါင်းဖို့လိုရလို့လဲစီဝင်ဝင်ကြီးကပြောပါတယ်ယခုလက်ရှိမုံရွာမြို့မှာတိုင်းဒေသကြီးအစိုးရတိုင်းစီဝင်မြို့နယ်စီဝင်တာကြီးကော်မတီတွေပူးပေါင်းပြီးကန္တရာကန်တွင်းကဗေဒါဆယ်ယူတာမီလာစင်တာလျှောက်လှမ်းပြုလုပ်တာပန်းညာဆောက်လုပ်တာတွေမောင်မျိုးတို့လျှောက်လမ်းမကြီးတွေပေါ်မှာတစ်ပင်ခုံလဲတာတွေကန္တရာတာလာပတ်ဖို့အတွက်လုပ်ငန်းတွေဆောင်ရွက်နေပါတယ်ကျွန်တော်ဘုံနိုင်ဖြူပါအမှုပညာသတင်းတွေဘက်မှာတော့တရုတ်ဆောင်နိုင်နိုင်ဒေါင်းဝင်းမုံရွှေတို့အဓိကပါဝင်တရုတ်ဆောင်ထားတဲ့လိပ်ပြာဆန်အင်းဒီ only man ဝိညာဉ်ဇက်ကားကြီးကိုတော့မြန်မာနိုင်ငံအပြင်နိုင်ငံ73နိုင်ငံမှာပြသသွားမယ်လို့သိရပါတယ်ခင်ဗျာဖူးဤຫນွယ်ကပဲဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်တရုတ်ဆောင်နိုင်နိုင်တောင်ဝမုံရွှေတို့အဓိကပါဝင်တရုတ်ဆောင်ထားတဲ့လိပ်ပြာဆန်ဝင်းကြီးစကားကြီးကိုမြန်မာနိုင်ငံအပြင်အခြား73နိုင်ငံမှာပြသသွားမယ်လို့သိရပါဗျ2019နှစ်စန်းပိုင်းမှာယုံတင်ပြသသွားမယ်အဆိုပါရုပ်ရှင်အတွက်သတင်းစာရှင်းလင်းပွဲကိုဒီဇင်ဘာလ19ရက်နေ့ကဂျန်ရှင်စီးတီးမှာပြုလုပ်ခဲ့တာပါလိပ်ပြာဆန်ရုပ်ရှင်မှာပါဝင်တရုတ်ဆောင်ခဲ့သူတဦးဖြစ်တဲ့တောင်ကရုပ်ရှင်နဲ့ပတ်သက်ပြီးသူ့ရဲ့အတွေ့အကြုံကိုခုလိုပြောပါတယ်ခံစားချက်ရတာသူ့ရဲ့ချိတ်လန့်မှုရတာပါအဲ့ရတာကိုပြေဝခံစားရအောင်ကျွန်တော်ကြိုးစားထားတယ်။အတန်လေးနဲ့ရောရုပ်တင်နဲ့ရောအချင်းလေးနဲ့ရောအားကြီးပေါ့ကျွန်တော်တို့အပြည့်အစုံများလုပ်ထားတယ်။အဲ့ဒီအရပေါ်မှာထိတ်လန့်နေ၆ချားနေပြီးတော့ခုခုခံစားရလေကျွန်တော်အောင်လို့
အဲ့ဒီစကားကို from Bangkok to Manali ရုပ်ရှင်ကိုရိုက်ကူးခဲ့တဲ့ထိုင်းနိုင်ငံသား director Cha Chang ကရိုက်ကူးခဲ့တာပါစကားရဲ့ထူးခြားချက်များအနေဖြင့်အတွေ့အကြုံရှိပြီးသားနိုင်ငံတော်တို့မှပါဝင်သရုပ်ဆောင်ထားခြင်းရေအောက်တွင်လူစားမထိုးဘဲရိုက်ကူးထားခြင်းစကားတစ်ခုလုံးကိုကင်မရာတစ်လုံးနဲ့ဖြင့်ရိုက်ကူးထားခြင်းစသဖြင့်ထူးခြားမှုများရှိတယ်လို့လည်းသိရပါတယ်ရီအောက်တွင်ရိုက်ကူးသည့်ဇက်ဝင်ကမ်းများကိုထိုင်းနိုင်ငံရီအောက်စတူဒီယိုတွင်ရိုက်ကူးခဲ့တာဖြစ်ပြီးအဲ့ဒီဇက်ဝင်ကမ်းများရိုက်ကူးခဲ့ရတဲ့အတွေ့အကြုံကိုတရုတ်ဆောင်ဝမုံရွှေကြီးကအခုလိုပြောပါတယ်။ဟိုအဲ့ဒါကတော့ရေကူးကန်ထဲမှာ underwater shock ကဆိုရင်ကတို့ဘန်ကောက်မှာသွားရိုက်ခဲ့တာပေါ့နော်။ရိုက်တဲ့အချိန်လုံးကဆိုရင်ဘလောက်တောင်မှဖြစ်လဲဆိုတော့နောက်ထပ်ရေကူးကန် underwater shock ကိုမရိုက်ချင်တော့အောင်ဖြစ်သွားတယ်။ trauma လူက trauma ရသွားတယ်လို့ပြောရမှာပေါ့နော်။ဒီရုပ်ရှင်ကိုကြည့်ရှုသူတွေအနေနဲ့ကြောက်ရွံ့တော်လို့မှုကိုခံစားရမှာဖြစ်ပေမဲ့မိခင်တအူးရဲ့မေတ္တာကိုလည်းဖော်ကျူးထားတာကိုပါတွေးမြင်ရမှာဖြစ်တယ်လို့ဒရိုက်တာချာချိုင်းကပြောပါတယ်။အာဂဇာဒရင်းဘက်မှာတော့ပရီးမီးယားလိဂ်ကလပ်မန်ယူအသင်းဟာဆိုးရှားကိုယာယီနီးပြအဖြစ် 2018-2019 ဘောလုံးရာသီအကုန်အထိဘောလုံးတွေကခန့်အပ်ခဲ့ပါတယ်ခင်ဗျာ။မျိုးထွန်းနိုင်ကဆက်လက်ပြောပြပါလိမ့်မယ်။မန်ယူအသင်းဟာတင်းငွေနေကအန်ဖီကွင်းမှာ၃ဂိုးတဂိုးနဲ့ရှုံးနိမ့်ခဲ့ပြီးတဲ့နောက်လေမဘေးစရာကိုဥဆောင်နေတဲ့လီဗာပူးအသင်းနဲ့၁၉မှတ်ကွာဟပြီးအဆင့်၆နေရာမှာရပ်တည်နေပါတယ်။ဒါအပြင်ခြေစွမ်းနေဆိုးဝါးနေတဲ့အတွက်အင်္ဂါနေ့မှာတော့နီးပြမော်ရင်ကိုရာထူးကနေထုတ်ပယ်ခဲ့တာဖြစ်ပါတယ်။မန်ချက်စတာယူနိုက်တက်ကကျွန်တော်ရဲ့နှလုံးသားထဲမှာရှိပါတယ်။ဒီရာထူးတဲ့အသင်းကိုပြန်လာရတာထူးခဲ့တဲ့အရာပါ။ကျွန်တော်တို့မှာရှိတဲ့အင်မတန်ထူးချွန်တဲ့ကစားသမားတွေဝန်ထမ်းတွေနဲ့အသင်းမှာရှိတဲ့လူတွေအားလုံးနဲ့အတူအနာဂတ်အတွက်လက်တွဲလှုပ်ဆောင်သွားမှာမယ်လို့ဆိုးရှားကထုတ်ပြန်ကြေညာချက်ထဲမှာပြောထားပါတယ်။နော်ဝေးလေးစင်ဟာ2008ခုနှစ်မှာကစားသမားဘဝကနေအနားယူခဲ့ပြီးနော်ဝေးကလပ်မိုရီအသင်းကိုနီးပြအဖြစ်ဆောင်ရွက်နေသူဖြစ်ပါတယ်။သူဟာမန်ယူအသင်းရဲ့အရန်အသင်းနီးပြအဖြစ်လည်းတာဝန်ယူခဲ့ဘူးသူဖြစ်ပါတယ်။ဆိုရှာကားဒစ်အသင်းကိုလည်းတာဝန်ယူကင်ွယ်ခဲ့ပြီး2014ခုနှစ်မှာတော့ရာထူးကနေထုတ်ပယ်ခံခဲ့ရပါတယ်။အိုလီဟာကွင်းတွင်းမှာရောနီးပြရာထူးနေရာမှာပါအတွေ့အကြုံများပြတဲ့ဂန်နဝင်ကလပ်ကစားသမားတစ်ယောက်ပါ။မန်ယူမှာသူ့ရဲ့သမိုင်းကြောင်းကိုကြည့်လိုက်တာနဲ့သူဟာ United ရဲ့ယဉ်ကျေးမှုတွေကိုရှူရှိုက်ပြီးရှင်သန်လာတဲ့သူဖြစ်တယ်ဆိုတာသိသာပါတယ်။သူနဲ့ Mike Phelan ပြန်လာလို့ကလပ်အသင်းမှာရှိတဲ့လူတိုင်းကဝမ်းမြောက်ဝမ်းသာဖြစ်နေကြပါတယ်လို့ Man U အသင်းရဲ့အမှုဆောင်အရာရှိချုပ် Edward Ward ကထည့်သွင်းပြောကြားသွားပါတယ်။ Solskjaer ဟာ Man U အသင်းမှာ1996ခုနှစ်ကနေ2008ခုနှစ်အထိ17ရာသီပါဝင်ကစားခဲ့ပြီး336ပွဲမှာ126ဂိုးထိတွင်းယူပေးခဲ့ပါတယ်။ဒါအပြင်အသင်းသမိုင်းတစ်လျှောက်သမိုင်းဝင်အောင်မြင်မှုအဖြစ်တရားသည့်အတွင်းဒီကဖလား၃လုံးရရှိခဲ့တဲ့1999ခုနှစ်မှာတော့ချန်ပီယံလိဘောလူပွဲမှာဂျာမနီကဘိုင်ယန်မြူးနစ်အသင်းကိုအနိုင်ရရှိခဲ့စဉ်ကအသင်းအတွက်အနိုင်ဂိုးကိုတွင်းယူပေးခဲ့သူလည်းဖြစ်ပါတယ်။နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးဖို့ရှိနေပါတယ်။ဆီးရီးယားက IS တွေကိုချိုးနှိမ်လိုက်နိုင်ပြီဖြစ်တယ်လို့အမေရိကန်သမ္မတဒေါ်နယ်ထရန့်ကဒီဇင်ဘာလ19ရက်နေ့မှာကြေညာလိုက်ပါတယ်။စစ်တလင်းဖြစ်နေတဲ့ဆီးရီးယားကနေအမေရိကန်တပ်တွေကိုပြန်လည်ခေါ်ယူတဲ့လုံးဝမျှော်မလင့်ထားတဲ့အမိန့်ညွှန်ကြားချက်ကိုလည်းထုတ်ပြန်ထားတယ်လို့သမ္မတထရန့်ကအတည်ပြုပြောဆိုလိုက်ပါတယ်။ဆီးရီးယားကနေအမေရိကန်တပ်တွေရုတ်သိမ်းနေဆိုတာအလွန်အရေးပါတဲ့ဆုံးဖြတ်ချက်လည်းဖြစ်ပါတယ်။ဆီးရီးယားနဲ့ဒေတာသွင်းရေးရမှာအမေရိကန်ရဲ့ policy ကိုဆန့်ကျင်မှုတွေရေရှည်ရှိနေခဲ့တာပဲဖြစ်ပါတယ်။ကျွန်တော်တို့ IS တွေကိုနိုင်လိုက်ပြီလို့ Twitter ကဗီဒီယိုတစ်ခုမှာထရန့်ကပြောဆိုခဲ့တာပါခင်ဗျာ။အသုံးများတဲ့တစ်ခါသုံးပလတ်စတစ်ပစ္စည်းအများစုပေါ်ကိုပိတ်ပင်တားမြစ်မဲ့အသေးစိတ်ချက်လက်တွေနဲ့ပတ်သက်လို့ EU နိုင်ငံတွေနဲ့ဥရောပပါလီမန်တို့သဘောတူညီနိုင်ခဲ့ကြပြီဖြစ်ပါတယ်။ပုဂံနေဇွန်ခရင်တွေပိုက်တွေအပါအဝင်တစ်ခါသုံးပလတ်စတစ်ထုတ်ကုန်ပစ္စည်းအများစုကိုပိတ်ပင်သွားဖို့ EU အုပ်စုကသဘောတူညီနိုင်ခဲ့တာလည်းဖြစ်ပါတယ်ခင်ဗျာ။ဒါဟာပင်လယ်ဓမ္မတရားတွေထဲမှာပလတ်စတစ်တွေစုပုံရောက်ရှိညစ်ညမ်းနေတဲ့ပြဿနာကိုကင်တွယ်ဖြေရှင်းနိုင်ဖို့ရည်ရွယ်လှုပ်ဆောင်တဲ့လှုပ်ဆောင်ချက်တစ်ခုလည်းဖြစ်ပါတယ်။အခု EU နိုင်ငံတွေသဘောတူညီချက်ရရှိခဲ့တဲ့စီမင်းသစ်တွေကဥရောပကမ်းခြေတွေမှာမကြာခဏဆိုသလိုစုပုံရောက်ရှိနေတဲ့အတွေ့ရအများဆုံးပလတ်စတစ်ပစ္စည်း10မျိုးကိုအတိအကပြစ်မှတ်ထားတယ်လို့သိရပါတယ်။အဲဒီစီမင်းသစ်တွေကတော့တရားဝင်ဥပဒေတရက်ဖြစ်ဖို့နောက်ဆုံးအတည်ပြုချက်တရက်ရရှိဖို့တော့လိုနေတာပါ။တောင်ကိုရီးယားနိုင်ငံမှာကောက်ဖဲသီးနှံတူလောင်ယုံတစ်ခုကိုတော့အေယာမကြီးမားတဲ့ရောင်စုံနယံဆေးပကြီးလက်ရာတစ်ခုဖြစ်ပြောင်းလဲရေးဆွဲဖန်တီးခဲ့ပါတယ်။အခုခါမှာတော့အဆိုပါနယံဆေးပကြီးလက်ရာကိုတော့ကမ္ဘာပေါ်မှာအကြီးမားဆုံးတော့လဟာပြင်နယံဆေးပကြီးလက်ရာဖြစ်ဂင်းနစ်စံချိန်မှတ်တမ်းမှာဝင်သွားခဲ့ပြီဖြစ်ပါတယ်။စိတ်ကမ်းမြို့တစ်မြို့ဖြစ်တဲ့အင်ချွန်းမြို့ကအဆိုပါတီးနှံတူလောင်တဲ့ကွန်တိုင်နာကန်ရဲ့အပြင်ဘက်မှာအဲ့ဒီကာလာဆုံဆေးပကြီးလက်ရာတစ်ခုကိုရေးဆွဲပုံဖော်ထားတာပါ။အဲ့ဒီအကြီးဆုံးတော့နယံဆေးပကြီးလက်ရာကိုပုံဖော်ခြေတဖို့တဲ့ပညာရှင်22ယောက်ကတုတ်ဆေးလီတာပေါင်း835000ကျော်ပမာဏအထိအသုံးပြုခဲ့ရပြီးတော့ကုန်ကျစရိတ်ပမာဏကန်ဒေါ်လာ 438,000 အထိရှိခဲ့တယ်လို့သိရပါပါခင်ဗျာ။မြစီမာ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးတော့မြစီမာ TV ရဲ့အစီအစဉ်ကောင်းတွေကိုကြည့်ရှုကြပါလို့ပြောကြားရင်းနဲ့
ပြည်သူများလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေခင်ဗျာကျွန်တော်ကတော့ဆက်ဝေးရနိုင်ပါ